ကျွန်တော်တို့ရောင်းလို့ရတယ်တင်ရန်ဇာတရှိတယ်လို့ကျွန်တော်တို့ရောင်းလို့မရတဲ့နည်းနည်းမှကျွန်တော်တို့ထိကအထိမခံနိုင်တဲ့တင်ရန်ဇာတတွေဆိုတာလည်းရှိပါတယ်မြစ်ဆုံဆိုတာက not for slavery ပတ်စံဘလောက်ပေးပေးကျွန်တော်တို့မရောင်းနိုင်တဲ့ကျွန်တော်တို့အတွက်တန်ဖိုးမဖြစ်နိုင်တဲ့တဘာဝတရားအနေပြီးတော့ကျွန်တော်တို့ကိုလက်ဆောင်ပေးထားတဲ့အထူးသဖြင့်တိုင်းရင်းသားလူမျိုးပေါင်းစုံစုဝေးနေထိုင်ကြတဲ့ကျွန်တော်တို့ပြည်ထောင်စုကြီးမှာ ပြည်ထောင်စုစုစည်းမှုရဲ့သင်္ကေတအဖြစ်ကျွန်တော်တို့တန်ဖိုးထားကြတဲ့မြစ်ဆုံဒီမြစ်ဆုံကိုကျွန်တော်တို့နည်းနည်းမှအထိမခံနိုင်ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ဒီနေရာမှာအခုလို့စုဝေးရောက်ရှိနေကြတာပါထွက်တယ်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 ထွက